ဒီနေ့တော့ပါတော့အိမ်မှာလေမစားရတာကြာပြီဖြစ်တယ်ကြက်တုံးအချင်းစီပြန်ချက်လေးဆက်စားဖြစ်တယ်အခုချက်နေလေးကလေလွယ်ကူသလိုအစားလေးတော်တော်ခံပါတယ်အရင်ဆုံးကြက်သားတဲ့ကိုစားနဲ့ငယ်အချုံမုံအနေငယ်ဂျင်းနှောင်းထားတဲ့အရေးလေးအနေငယ်နဲ့ပန်းကုံမုံလေးအနေငယ်ထည့်ပြီးတော့သူတို့လေးတွေလုံးဝပေါ့နော်စီးပိုက်သွားတဲ့အဒီခဏနာလေးပေါက်ပေးထားပါတယ်ပြီးရင်တော့လက်ကလေးတဲ့ကိုပေါ့နော်စီလေးအနေငယ်လေးဆုပ်ပြီးတော့ကိုကြိုက်နှစ်သက်ရအလုံးပုံစံတန်းလေးတွေလုံးထားပေးဖို့တော့လိုပါလိမ့်မယ်နော်ကဲဒါဆိုလို့ရှိရင်တော့ပါလို့စပြီးတော့ကြော်လို့ရပြီပေါ့နော်ပါတော့လေစက်တလုံးလေးတွေကိုလုံးဝချွတ်တဲ့အထိမကြော်ဘဲနဲ့အပေါ်ရန်တင်းသွားတဲ့အထိအနေထားလေးလောက်ပဲကြော်ပေးထားပါတယ်အခုလိုအနေထားလေးဆိုရရပေါ့နော်စက်တုံနေစက်တုံပြူချင်းနွေးနဲ့ငယ်ထည့်ပြီးစီးသက်ပေးပါမယ်စက်တုံနေလေးတွေကလုံးဝမှုေးပြီးတော့ညှို့လာပြီဆိုရင်တော့အယောင်တင်မုံလေးအနှဲငယ်ထည့်ပေးပါမယ်အစိမ့်နဲ့ပြောက်တဲ့အထိကြော်ပြီးသွားပြီဆိုရင်တော့လေရေလေးအနှဲငယ်ထည့်ပြီးတော့အရသာအတွက်အချုံမုံအနှဲငယ်စားနှဲငယ်ထည့်ပြီးတော့အနှစ်ကျတဲ့အထိပေါ့နော်ဘာလို့ခဏလောက်ချက်ပေးထားရပါမယ်ကဲအခုလိုအနေထားအနှစ်ကျသွားပြီဆိုရင်တော့ခဏကကြော်ထားလိုက်ကြက်တလုံးလေးတစ်ခါလေးထည့်ပေးပါမယ်။နှမ်းဆက်တော့ခဏမွေပြီးရင်တော့လေးပါအချင်းအတွက်မကြီးကြီးလေးပါတစ်ခါလေးထည့်ပေးပေါ့နော်။ရေလေးပါနှင်းငယ်ထည့်ပြီးတော့ရေခမ်းပြီးစီပြန်လာတဲ့အထိချက်ပေးထားပေးရပါမယ်။ကဲအခုလိုနေထားရောက်ပြီဆိုရင်တော့ငြိုသီးစိမ့်လေးအနှဲငယ်ထည့်မယ်။မဆလာလေးအုပ်ပြီးတော့ခဏလောက်မွေပြီးသွားပြီပေါ့နော်။အိုးချကန်ဒီလေးမှာနည်းနည်းမင်းလေးပါထပ်အုပ်လိုက်ရင်တော့လေမဆလာနဲ့တင်းတင်းလေးနဲ့အရန်ကိုပဲစားလို့ကောင်းတယ်။ကြက်တလုံးအချင်းစီပြန်ကြလေးရပါပြီ။အခုချက်နေလေးရလေမြန်လဲမြန်ဆန်တယ်လို့အစားလဲခံတာချက်စားကြည့်ကြပါဦးနော်။